အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းသို့သွမ်းသောသူသည်အပြစ်ဒဏ်ပေးခြင်းခံရမည်မိမိလုပ်သမျှအရာတိုင်း၌ဖြောင့်မတ်ခြင်းရှိမရှိနှင့်မိမိ၏အပြုအမူများသည်ဖျားသခင်၏နီးလန်းများနှင့်ကိုက်ညီမညီစင်ကြင်လေ့လာနေခြင်းသည်ဖျားသခင်ကိုယုံကြည်သူတို့၏လူအမူအကျင့်စည်းမျဉ်းများပင်ဖြစ်သည်ဖျားသခင်၏ဂရုစိုက်စောင့်ရှောက်မှုကိုလက်ခံပြီးဖျားသခင်စိတ်ကျေနပ်အောင်လှုပ်ဆောင်နိုင်သူများသည်ဖြောင့်မတ်သောသူများဟုခေါ်ဆိုခြင်းခံရမည်ဖြစ်သည်ဖျားသခင်၏ဂရုစိုက်ခြင်းကာကွယ်ခြင်းနှင့်ပြည့်စုံကောင်းမွန်ခြင်းတို့ကိုလက်ခံရယူသောသူများသည်ဖျားသခင်ရှေ့၌ဖြောင့်မတ်သောသူများဖြစ်ကြပြီးဖျားသခင်မှအမျက်တနိုးထားကြည့်ရှုစောင့်ရှောက်ခြင်းခံရသူများဖြစ်သည်လက်ရှိအချိန်တွင်ဖျားသခင်၏နှုတ်ကပတ်တော်များကိုများများခံယူလေလေဖျားသခင်၏အလိုတော်ကိုပို၍နားလည်လိုက်လျှောက်နိုင်လေလေဖြစ်ပြီးထိုတို့အားဖြင့်ဖျားသခင်၏နှုတ်ကပတ်တော်များနှင့်အသက်ရှင်ကားကိုယ်တော်၏တောင်းဆိုချက်များနှင့်ပို၍ပြည့်စုံလာနိုင်မည်ဖြစ်သည်ဤအရာမှာဖျားသခင်မှသင်တို့ကိုတာဝန်ပေးစေခိုင်းချက်ပင်ဖြစ်ပြီးသင်တို့လှုပ်ဆောင်အောင်မြင်ရမည့်အရာလည်းဖြစ်သည်အကယ်၍သင်တို့သာထင်မြင်ယူဆချက်များသုံးပြီးဖျားသခင်ကိုမပြောင်းလဲနိုင်သောရှင်စေးရုပ်တုပမာသဘောထားကအသေးစိတ်ဖော်ပြတိုင်းတာရန်နှင့်ကိုယ်တော်အားအလုတ်အကိုင်းနေပဲအကန့်အသတ်တစ်ခုတည်းချုပ်ထိန်ထားကကျမ်းစာထဲ၌သာဘောင်ခတ်ထားရန်ကြိုးစားမည်ဆိုပါကဤအရာသည်သင်တို့ကဖျားသခင်ကိုပြစ်မှားမိခြင်းဤတတ်သေးပင်ဖြစ်သည်အဘယ်ကြောင့်ဆိုသောဓမ္မဟောင်းခေတ်ကာလကယုဒအမျိုးသားများသည်ဖျားသခင်ကိုရုပ်တုဆင်းတုအဖြစ်သွန်းလုပ်ကြပြီးသူတို့နှလုံးသားထဲတွင်ဖျားသခင်ကိုမေရှိယဟုသာခေါ်ဆိုနိုင်ကြောင်းနှင့်မေရှိယဟုအခေါ်ခံရသောသူသာလျှင်ဖျားသခင်ဖြစ်ကြောင်းမှတ်ယူပြီးဖျားသခင်ကိုအသက်မဲ့သောရှင်စေးရုပ်တုပမာသဘောထားကကိုးကွယ်အစေခံကြသည့်အတွက်ထိုခေတ်မှယေရှုကိုကားတိုင်းမောတံမိုးဆွဲနှပ်ပြီးတေဒံပေးကအပြစ်မဲ့သောယေရှုကိုတေဒံချမှတ်ခဲ့ကြသည်ဖျားသခင်မှာမြည်သည့်အပြစ်မျှမပြုခဲ့သောညာလည်းပဲလူသားတို့မှာဖျားသခင်ကိုတတ်ညာထောက်ထားခြင်းမရှိဒုံလှုပ်ခြင်းစိုးစင်းမျှမရှိဘဲကိုယ်တော်အားတေဒံပေးခဲ့ကြသည်ဤသို့ဖြင့်ယေရှုမှာကားစဉ်တင်သက်ခံခဲ့ရ၏ဖျားသခင်သည်ပြောင်းလဲခြင်းမရှိဟုလူတို့က
အမြဲယုံကြည်လေးရှိပြီးဖယားသခင်ဤအစီအမံကိုနားလေသဘောပေါက်သည့်ပုံစံနှင့်ဖယားသခင်လှုပ်ဆောင်သမျှအရာအလုံးသည်ကိုတော့မှာလူလက်ခုပ်သေးရှိပြီသည့်အလားကျမ်းစာအရာအတိတ်ပဲသတ်မှတ်ဖွင့်ဆိုကြ၏လူသားများမှာအစွန်းရောက်သည့်အထိမိုက်မဲကြပြီးအဆုံးစွန်ထောင်လွှားသောမာနကိုလည်းပိုင်ဆိုင်ထားကြကာအားလုံးမှာကြီးကြီးကျယ်ကျယ်စကားပရိယေကိုလည်းပင်ကိုတတ်နေကြ၏ဖယားသခင်နှင့်ပတ်သက်ပြီးမြည်မျှပင်သင်သိနေစေကာမူသင်သည်ဖယားသခင်ကိုမသိကျွမ်းဖယားသခင်ကိုဆန့်ကျင်ဘက်ပြုနိုင်သူတရားမျှမရှိဖယားသခင်ကပြီးပြည့်စုံအောင်ပြုပြင်ပေးထားသောလမ်းကိုလိုက်မလျှောက်နိုင်ဖယားသခင်ဤလှုပ်ဆောင်ချက်ကိုလည်းအဆုံးစွန်မလိုက်နာနိုင်သောကြောင့်သင်သည်ဖယားသခင်အားပြစ်မှားမိပြီဟုငါပြောမည်အဘယ်ကြောင့်ဖယားသခင်သည်လူတို့၏လှုပ်ဆောင်ချက်များအပေါ်မြည်သည့်အခါမျှကျေနပ်တော်မမူနိုင်ရသနည်းအဘယ်ကြောင့်ဆိုသောလူသားသည်ဖယားသခင်ကိုမသိကျွမ်းထင်မြင်ယူဆချက်များစွာရှိကာလက်တွေ့အမှန်တရားနှင့်ချိန်ထိုးလိုက်နာရမည်အစားဖယားသခင်နှင့်ပတ်သက်ပြီးသူ၏သိကျွမ်းခြင်းမှာဒီပုတ်ထဲကဒီပဲသာဖြစ်ပြီးပြုပြင်ပြောင်းလဲခြင်းမရှိဘဲတယူတန်သောကြောင့်ဖြစ်သည်ထို့ကြောင့်ယနေ့ခေတ်တွင်ဖယားသခင်သည်ကဘာမြေကြီးသို့ဆင်းကြွလာမည်ဆိုပါကလဝါကတိုင်မောတွင်လူသားများမှတံမိုးဆွဲနှက်ရိုက်ထားခြင်းကိုခံရအောင်မည်ပင်ဖြစ်သည်ရက်ဆက်ပြီးအကျဉ်းနာတရားကင်းမဲ့သောလူသားမျိုးနွယ်ပါတကားရှုပ်ဝက်ကောက်ကျစ်စင်လဲခြင်းတယောက်နှင့်တယောက်တွန်းထိုးတိုက်ခိုက်ကြခြင်းဂုံပကာတနနှင့်စီးစိမ်ဥစ္စာအတွက်ရှင်ပြိုင်ကြခြင်းအချင်းချင်းတပ်ဖြတ်နေခြင်းများဤရာများမြည်သည့်အချိန်ပြီးဆုံးမည်နီဘုရားသခင်သည်နှုတ်ကပတ်တော်များသိမ့်တန်းချီမြတ်ဆိုခဲ့သောညာလည်းပဲမြည်သူတဦးတယောက်ကမျှအတိတရားမရကြပါသူတို့သည်သူတို့မိသားစုများအတွက်သူတို့၏သားသမီးများအတွက်သူတို့၏အလုပ်အကိုင်းအတွက်အနာဂတ်မျှော်မှန်းချက်များအတွက်အဆင့်အတန်းအတွက်ဂုံပကာသနအတွက်ငွေကြေးအတွက်အသွေးအသားအတွက်စားရေးဝတ်ရေးများအတွက်သာလှုပ်ရှားဆောင်ရွက်ကြပြီးဤဆောင်ရွက်ချက်များကအမှန်ပင်ဖယားသခင်အတွက်ဟုဆိုသလောသူတို့၏လှုပ်ဆောင်ချက်များမှာဖယားသခင်အတွက်ဟုဆိုသောလူများထဲမှာပင်လျင်ဖယားသခင်အားသိကျွမ်းသောသူမှာအနည်းငယ်သာရှိ၏မိမိအကျိုးစီးပွားအတွက်မလှုပ်ဆောင်သောသူမည်မျှရှိမည်နီမိမိအဆင့်အတန်းအားထိမ့်သိမ်းထားနိုင်ရန်အလို့ငါအခြားသူများကိုမဖိနှိပ်သူခွဲခြားမဆက်ဆံသူမည်မျှရှိမည်နီဤအကြောင်းကြောင့်ပင်ဖယားသခင်မှာအကျဉ်းရေးမရေတွက်နိုင်လောက်အောင်ပင်အတင်းအဓမ္မသေဒဏ်စီရင်ခြင်း
ခံခဲ့ရ၏မရေတွက်နိုင်သောအရိုင်းဆန်သည့်တရားသူကြီးများကဖျားသခင်ကိုစီရင်ချက်ချခဲ့ကားကားတိုင်ပေါ်တွင်နောက်တစ်ကြိမ်တံပိုးဆွဲနှက်ရိုက်ထားခဲ့ကြ၏ဖျားသခင်အတွက်အမှန်တကယ်ပြုမှုဆောင်ရွက်သောကြောင့်ဖြောင့်မတ်သောသူဟုဘယ်နှစ်ယောက်အားခေါ်ဆိုနိုင်မည်နည်းဖျားသခင်ဤရှေ့တော်တွင်တန်ရှင်းမြင့်မြတ်သူတစ်ယောက်အဖြစ်သို့မဟုတ်ဖြောင့်မတ်သောသူတစ်ယောက်အဖြစ်သို့ပြီးပြည့်စုံစွာပြုပြင်ပြောင်းလဲခံဖို့ရန်မှာဤမြလွယ်ကူပါ၏လောမြေကြီးပေါ်တွင်ဖြောင့်မတ်သောသူမရှိဖြောင့်မတ်သောသူများမှာဤလောကထဲတွင်မရှိဆိုသည့်အချက်မှာတိသာထင်ရှားလွန်းသည့်အမှန်တရားပင်ဖြစ်သည်သင်တို့သည်ဖျားသခင်ဤရှေ့မှောက်သို့ဝင်ရောက်လာသည့်အခါသင်တို့ဝတ်ဆင်ထားသောအရာသင်တို့၏စကားနှင့်အပြုအမူအားလုံးသင်တို့၏အတွေးအခေါ်များနှင့်အကြံဉာဏ်များအားလုံးသင်တို့နေတိုင်းမှတ်သောအိမ်မက်များကိုပင်လျင်တွေးတောဆင်ခြင်ကြည့်ပါဤအရာအားလုံးသည်သင်တို့တကိုယ်ဖို့အတွက်သာဖြစ်သည်ဤအရာများသည်လက်ရှိအမှန်ဖြစ်ပျက်နေသောအရာများပင်မဟုတ်လောဖြောင့်မတ်ခြင်းဆိုသည်မှာအလူအတန်းပေးခြင်းကိုမဆိုလိုကိုနှင့်ဆက်ဆိုင်သောသူကိုနှင့်အမျှချစ်ခြင်းကိုလည်းမဆိုလိုခိုက်ရန်မပြုခြင်းမငင်းခုန်ခြင်းမလူရက်ခြင်းမခိုးခြင်းကိုလည်းမဆိုလိုဖြောင့်မတ်ခြင်းဆိုသည်မှာဖျားသခင်ဤစေခိုင်းချက်အားမိမိဤတာဝန်ဟုမှတ်ယူကာဖျားသခင်ဤစီစဉ်ညွှန်ကြားခြင်းများနှင့်ပြင်ဆင်ဆောင်ရွက်ပေးမှုများကိုသခင်ယေရှုပြုမှုဆောင်ရွက်ခဲ့သည့်အရာများအတိုင်းအချိန်နေရာကိုမမှတ်ယူဘဲအချိန်မီခေါ်ခြင်းအဖြစ်လိုက်နာခြင်းကိုဆိုလိုပါသည်ဤသည်မှာဖျားသခင်ကညွှန်ကြားခဲ့သောဖြောင့်မတ်ခြင်းတရားပင်ဖြစ်သည်ဖြောင့်မတ်သောသူဟုခေါ်ဆိုခြင်းခံရသောထိုလောတမှာလည်းဖျားသခင်ကစေလွှတ်လိုက်သောကောင်းကင်တမန်နှစ်ယောက်ကိုမိမိကိုယ်ကျိုးအတွက်ငဲ့ညာခြင်းမရှိဘဲကဲတင်ခဲ့သည့်အတွက်ကြောင့်ပင်ဖြစ်သည်လောတမှသူ၏သမီးနှစ်ယောက်ကိုကောင်းကင်တမန်နှစ်ယောက်အတွက်အလဲအနေနှင့်ပေးခဲ့ခြင်းမှာဖျားသခင်ကိုဖူးမြင်မှု၍သာဖြစ်သည်သူ၏အတိတ်ကအပြုအမူအားလုံးမှာလည်းဖြောင့်မတ်ခြင်းကိုစားမပြုပါထို့ကြောင့်မင်းမြေကြီးပေါ်တွင်ဖြောင့်မတ်သောသူမရှိဟုငါပြောသည်တိုးတက်ပြုပြင်မှုရေစီးချောင်းထဲတွင်ရှိသောသူများထဲမှာပင်လျင်ညီသူတဦးတယောက်ကားမျှဖြောင့်မတ်သောသူဟုအခေါ်မခံနိုင်ပါသင်ဤလှုပ်ဆောင်ချက်များမြည်မြပင်ကောင်းနေပါစေဖျားသခင်ဤနာမတော်ကြီးမြတ်ခြင်းရှိစေရန်သင်မြည်မြပင်ပြုပြင်နေပါစေတပါးသူများအားရိုက်နှက်ခြင်းကျိန်ဆဲခြင်းလည်းမရှိသူတို့ထံမှခိုးယူခြင်းလူရက်ခြင်းလည်းမရှိ냐စေကမူသင်အားဖြောင့်မတ်တော်သူဟုခေါ်၍မရနိုင်သေးပါအကြောင်းမှာ
ဤအရာများကိုတမန်လူတစ်ယောက်ကပင်လှုပ်ဆောင်နိုင်၍ဖြစ်သည်ယနေ့၌အဓိကအချက်မှာဖျားသခင်ကိုသင်မသိကျွမ်းခြင်းပင်ဖြစ်သည်သင်တွင်ပုံမှန်လူသဘောတဘာဝအနည်းငယ်ရှိသည်ဟုသာပြောနိုင်ပြီးဖျားသခင်မြွတ်ကြားခဲ့သောဖြောင့်မတ်ခြင်းတရားနှင့်သင်ချို့တဲ့နေစေဖြစ်သည့်အတွက်သင်လှုပ်ဆောင်သည့်မည်သည့်အရာမဆိုဖျားသခင်အားသိကျွမ်းခြင်းကိုသက်သေမပြပါဖျားသခင်ကောင်းငင်ပေါ်တွင်ကျိန်းဝတ်နေခဲ့စဉ်ကလူတို့သည်သူ၏လှုပ်ဆောင်ချက်များနှင့်ဖျားသခင်အားလှည့်စားရန်ကြိုးစားခဲ့သည်ယနေ့ခေတ်လူတို့အလဲဖျားသခင်ကျိန်းဝတ်နေစဉ်မှာပင်လျင်မြည်သည့်အချိန်ထိကျိန်းဝတ်နေမည်မှန်းမြည်သူမျှမသိနိုင်ထိုလူတို့သည်ဘုရားသခင်အတွက်စိတ်မပါဘဲဖြစ်နေကြတုံးဖြစ်ပြီးဘုရားသခင်ကိုလှည့်စားရန်ကြိုးစားတုံးပင်ဖြစ်သည်လူတို့၏တွေးတောမှုမှာအစွန်းရောက်သည့်အထိပင်ဖောက်ပြန်နေသည်မဟုတ်လောယင်းသည်ယူဒနှင့်အတူတူပင်ဖြစ်သည်ယေရှုမကြွလာခင်တွင်ယူဒမှာသူ၏ညီအကိုမောင်နှမများကိုအလိမ်အညာများပြောတတ်ပြီးသခင်ယေရှုကြွလာပြီးနောက်ပိုင်းတွင်လည်းပြောင်းလဲမသွားပါသူတွင်ယေရှုအားသိကျွမ်းခြင်းအနည်းငယ်ပင်မရှိသောကြောင့်အဆုံးမှာတော့ယေရှုကိုသစ္စာဖောက်သွားခဲ့ခြင်းပင်ဖြစ်သည်ဤကဲ့သို့ဖြစ်ခဲ့ရခြင်းမှာသူဖျားသခင်အားမတိကျွမ်းခဲ့၍ပင်မဟုတ်ပါလောသင်တို့လည်းယနေ့ခေတ်တွင်ဖျားသခင်ကိုတိကျွမ်းခြင်းမရှိသေးပါကယူဒကဲ့သို့သူမျိုးဖြစ်လာကြမည်ဖြစ်ပြီးလွန်ငယ်သောနှစ်ပေါင်းထောင်ချီတုန်းကဖြစ်ပျက်ခဲ့သောဝမ်းနည်းကြေကွဲပွေရာယေရှု၏တိုင်းတော်ပေါ်အသေးခံခြင်းသည်ဤကျေးဇူးတော်ခေတ်တွင်ပြန်လဲတဖန်ဖြစ်နေရအောင်မည်ဖြစ်သည်ဤအကြောင်းများကိုသင်တို့မယုံကြည်ကြသလောဤအရာသည်အမှန်တရားပင်ဖြစ်၏ယနေ့ခေတ်တွင်လူအများစုမှာထိုကဲ့သို့သောအခြေအနေတွင်ရှိနေကြပြီးငါ၏ပြောကြားခြင်းမှာအနည်းငယ်စောကောင်းစောနိုင်ပါသည်ထိုသူများသည်ယူဒဇက်ကောင်းအဖြစ်ဘဝဇက်ကကြမည်ပင်ဖြစ်သည်ငါဖြည်းဖြန်းပြောနေခြင်းမဟုတ်အဖြစ်မှန်ကိုပြောနေခြင်းဖြစ်သည့်အတွက်သင်တို့ယုံရမည်လူများစွာမှာနှိမ့်ချဟန်ရောင်ဆောင်ကြတော်လဲသူတို့၏နှလုံးသားထဲတွင်တော့စီးဆင်းခြင်းမရှိသည့်နံဟောင်နေသောရေမှလွဲ၍မြည်သည့်အရာမျှမရှိယခုတွင်အသင်းတော်ထဲမှလူများစွာလဲဤကဲ့သို့ပင်ဖြစ်သည်ငါသည်ဘာမျှမသိဟုသင်တို့ထင်ကြသည်မဟုတ်လောယနေ့ပင်ငါ၏ဝိညာဉ်တော်သည်ငါကိုလမ်းပြပြီးငါအဖို့သက်သေခံလေပြီငါဘာမျှမသိဟုသင်မှတ်ယူသလောသင်နှလုံးထဲရှိစင်လဲသောအတွေးများနှင့်သင်နှလုံးထဲ
သိမ်းထားသောအရာများကိုတခုမျှငါနားမလည်နိုင်ဟုသင်ထင်သလောဖျားသခင်မှာအလွယ်တကူလှည့်စား၍ရသူလောသင်ဆက်ဆံခြင်းသည့်အတိုင်းဖျားသခင်ကိုဆက်ဆံ၍ရမည်ဟုထင်သလောအတိတ်တွင်သင်တို့မှာချုပ်နှောင်ခြင်းခံနေရသည်ကိုငါစိတ်ပူပန်ကားသင်တို့၏ဇက်ကြိုးများကိုငါလွတ်ဖြေပေးလျက်ရှိတော်လဲမည်သူတဦးတယောက်ကားမျှငါ၏သူတို့အပေါ်ကောင်းမြတ်ခြင်းကိုနားမလည်ကြပါငါသည်သူတို့အားတလက်မပေးသည်ကိုတမိုင်းမျှယူသွားကြလေပြီအချင်းချင်းမေးကြည့်ကြပါငါသည်မည်သူတဦးတယောက်ကိုမျှမစီရင်ဆုံးမရာ၌လဲလျင်မြန်ခြင်းမရှိတော်ညာလဲလူ၏အယူအဆများနှင့်လှုံ့ဆော်မှုများကိုငါရှင်းလင်းစွာသိ၏ဖျားသခင်ကိုယ်တော်တိုင်ပင်လျင်တတ်သိခံတော်မူသောကိုယ်တော်အားမိုက်မဲသူအဖြစ်သင်ထင်သလောဟုတ်ခဲ့သည်ရှိသောသင်သည်အလွန်ကမ်းသောသူတစ်ယောက်ဟုငါပြောမည်ငါသင်ကိုမဆုံးမပဲနေမည်သင်မည်မျှဖောက်ပြားရုံမာလာမည်နည်းဆိုသည်ကိုစောင့်ကြည့်ကြစို့သင်ဤလှဲ့ကွက်များဖျားသခင်ကိုချစ်နိုင်ရန်သင်ဤအကောင်းဆုံးကြိုးစားမှုများသည်သင်ကိုကယ်တင်နိုင်မည်လားဆိုသည်ကိုစောင့်ကြည့်ကြစို့ယနေ့တွင်သင်ကိုငါမစီရင်ဖျားသခင်ကသင်ကိုမြည်ကဲ့သို့ပြစ်ဒဏ်ပေးမည်ဆိုသည်ကိုကိုယ်တော်၏အချိန်ရောက်သည့်အထိစောင့်ကြည့်ကြစို့ငါတွင်ယခုသင်နှင့်ဟိုဒီဒီပြောနေဖို့ရန်အချိန်မရှိတကဲ့သို့သင်အတွက်နှင့်ငါ၏ကြီးမြတ်သောအလုပ်ကိုနှောင့်နှေးကြံ့ကြာဖို့ရန်လည်းအလိုမရှိဖျားသခင်အတွက်သူ၏အချိန်ကိုအပဲ့ခံကားတီကောင်ပိုးရွကဲ့သို့သောသင်နှင့်ဆက်ဆံဖို့ရန်သင်မထိုက်တန်တို့ကြောင့်သင်ကိုယ်သင်မိမျှရှောင်တိန်နိုင်မည်ဆိုသည်ကိုပင်စောင့်ကြည့်ကြစို့ဤကဲ့သို့သောသူများသည်ဖျားသခင်ကိုအနှဲငယ်လေးမျှတိကျွမ်းရန်ပင်အားထုတ်ခြင်းမရှိဖျားသခင်ကိုချစ်ခင်ခြင်းမရှိတော်ညာလည်းပဲဖျားသခင်ဤဖြောင့်မတ်တော်သူဟုခေါ်ဆိုခြင်းခံရရန်လိုချင်ကြသည်မှာဟာသဖြစ်လို့နေသည်ပင်မဟုတ်လောရိုးသားတော်သူအနှဲငယ်အမှန်တကယ်ရှိနေသေးသည့်အတွက်အသက်တစ်ခုပင်ထောက်ပံ့ပေးရန်ငါကိုငါဆင်ခြင်မည်ယနေ့ပြီးစည်းသင့်သည့်အရာကိုသာပြီးမြောက်အောင်ငါလှုပ်ဆောင်မည်ထို့နောက်အယောက်စီတိုင်းတို့အပေါ်တွင်သူတို့၏အမှုအကျင့်အများရအပြစ်ဒဏ်စီရင်ခြင်းများချမှတ်ပေးမည်ငါပြောသင့်သည့်အရာကိုသာငါမြွတ်ကြားခဲ့ခြင်းဖြစ်ပြီးဤအရာမှာငါ၏အလုပ်ပင်ဖြစ်သည်ငါလုပ်သင့်သည့်အရာကိုသာငါလုပ်တော်မူပြီးငါမလုပ်သင့်သည့်အရာကိုငါလုပ်တော်မမူသင်တို့၏ဖျားသခင်ကိုတိကျွမ်းခြင်းသည်မြည်မြစစ်မှန်သည်ကိုသင်တို့စဉ်းစားဆင်ခြင်ရင်း
အချိန်ကိုအသုံးချဖို့ငါမျှော်လင့်နေတုံးပင်ဖြစ်သည်ဖယားသခင်ကိုကားတိုင်ပေါ်တွင်နောက်တစ်ဖန်တန်မိုးဆွဲနှက်ကြသောသူများထဲတွင်သင်ပါဝင်နေသလောအဆုံးသတ်အနေဖြင့်ငါပြောကြမည်ဖျားသခင်ကိုကားတိုင်တင်ကြသောသူတို့၌အမင်္ဂလာရှိစေတည်း